ไอ้ทรูอ่ะตังโกตุหมုတ်တဲ့အခါမှာတဲ့အရှုရိပြည်အေဂိုရိုပြည်ဆိုတော့တနည်းအားဖြင့်ပြောရမယ်ဆိုရင်အဲ့ဒီပြည်တွေဘာတွေလဲသိလားမေးဆိုရင်အစ်ထရီလာလူတွေကွဲလွင့်သွားတဲ့ပြည်တွေဖြစ်တယ်သူတို့ကိုအရှုရိနိုင်ငံကသိမ်းသွားတဲ့အတွက်သူတို့အစ်ထရီလာနိုင်ငံဟာအဲ့ဒီနိုင်ငံမှာတော်ပြီးကျွံဖြစ်တယ်အေဂိုရိုပြည်ကလာသိမ်းသွားတဲ့အေဂိုရိုပြည်မှာတော်ပြီးတော့ချုပ်လို့ရကျွံဖ
Nangani Atidia Juriha Piemi Jerusalema Piembiro Sujalim. Hallelujah! Jerusalem Yore Tashin lo Tamboma Tara Paya Shiro and I whip you go away Jalim. Tarua Atanha Jure to a young Yeji prophetic Zagabjit. Pazan is any Yaga Turuku. Turuku Turu Budules or Matidor at Chiniani. သူကသူများနိုင်ငံကိုရောက်တဲ့ refugees ဝင်နာမည်တစ်လုံးမရှိဘေးနိုင်ငံရလဲဆိုတာပေါ်တင်မပြောရတဲ့အခြေအနေဖြစ်သွားတယ်မြန်မာနိုင်ငံသားလို့ပြောရအောင်လဲကိုသူများနိုင်ငံမှာရောက်နေဟုတ်လားဟာလာသူများနိုင်ငံသားလို့ပြောရအောင်ကလဲမဟုတ်เนาะအဲ့အဲ့ဒီလိုမျိုးလူတွေဖြစ်တယ်ပြီးတော့ Jews တွေနဲ့ဒီနိုင်ငံကသူတို့ညီပုံမွားနေပြီးတော့ပျောက်ကွယ်သွားတာသူတို့မျိုးကိုသူများက ပြောမယ်ဆိုအိုင်ဒန်တီတီလော့စ်ဖြစ်သွားတယ်သူတို့ကိုသူတို့ဘသူလဲဆိုတာမသိတော့အဖေပြောတယ်ထရူဝတဟာသူတို့အားလုံးကိုပြန်လဲပြီးတော့စုသိမ်းမယ်အချိန်ဖြစ်တယ်အဲ့ဒီနေ့ဟာသူတို့ကိုသူတို့ဘသူလဲဆိုတာပြန်သိတဲ့နေ့ရဖြစ်လာလိမ့်မယ်ဟာလေလုယာအာမင်အတဘုံမုတ်တန်ဒီကွဲလွင့်နေတဲ့အရာတွေကိုပြန်လဲပြီးတော့စုသိမ်းစေတယ်ကိုကိုကိုဘသူလဲဆိုတာကိုပြန်သိစေတာဖြစ်တယ်ဒီနေ့တည့်ရ
အချို့လူတွေလုပ်ငန်းတွေကွဲလွဲ့နေတယ်ဘာမှအစပြန်ကောက်လို့မရလောက်အောင်ပဲတနေရာစီတခြားစီအားလုံးကဒဇစီဖြစ်သွားတယ်ဒါပေမဲ့ဘုရားပြောတယ်ထရုဝကာလမှာလူမျိုးကြီးတစ်ခုလုံးကွဲလွဲ့လာတော့ပြန်လဲပြီးသိမ်းဆီးနိုင်တဲ့ဘုရားဟာတင့်ရဲ့လုပ်ငန်းကိုလည်းပြန်လဲသိမ်းဆီးပေးနိုင်တာဖြစ်တယ်လူမျိုးကြီးတစ်ခုလုံးသိမ်းဆီးဖို့ဆိုလူအနေနဲ့ဘလို့မှမဖြစ်နိုင်ကမ္ဘာမြေပုံကနေပျောက်သွားတဲ့နိုင်ငံတစ်ခုပြန်လဲတည်ထောင်လာဖို့ဆိုတာဘလို့နည်းနဲ့မှလူအနေနဲ့မဖြစ်နိုင်ဘူးအဲ့ဘုရားကဟာထရူဝတန်ကိုပြုတ်ပြီးတော့ပြန်လည်ပြီးတော့တိမ်စီးတယ်လို့ပဲဒီနေ့တင့်ရဲ့နှလုံးသားခြေခွဲမှုတွေတင့်ရဲ့ငွေကြေးတွေတင့်ရဲ့လုပ်ငန်းတွေတင့်ရဲ့နိုင်ငံအခုမြန်မာနိုင်ငံရဲ့အခြေအနေဘလောက်တော့ကွဲပြားနေပါစေအစိမ့်စိမ့်အမွာမှာဖြစ်နေလဲဘုရားသခင်ကပြန်လည်ပြီးတော့တိမ်စီးပေးနိုင်တာဖြစ်တယ်ကျမတို့ယုံကြည်ရမြန်မာနိုင်ငံရဲ့အဖြစ်ကဘုရားလက်ထဲမှာရှိပြီးသားဖြစ်တယ်အကောင်းဆုံးဘုရားခင်ပြန်စံပေးထားတယ်ဟာလေလုယာမြန်မာနိုင်ငံဒီဒီကာလကြော်သွားတဲ့အခါမှာအန်အောပဲကောင်းတဲ့အရင်နဲ့မတူတဲ့အလွန်ကောင်းကြီးခံစားရတဲ့နိုင်ငံဖြစ်လာလိမ့်မယ်။အရင်နဲ့မတူတဲ့အရင်တုန်းကကြွယ်ဝခဲ့ပါတယ်အောင်မြင်ခဲ့ပါတယ်ကောင်းစားခဲ့ပါတယ်ဆိုတဲ့အရာတွေအားလုံးကိုကြော်လွန်တဲ့အခြေအနေဘုရားခင်ပြန်ပေးလာမှာဖြစ်တယ်။အာမင်။ဒါမဲ့ကျမတို့ဘက်ကနေဘာလို့ဖို့လို့လဲ။ထရူဝအတန်ကိုပြုဖို့လို့လဲ။အာမင်။ဘုရားခင်ကျမတို့ကိုခေါ်တဲ့အတန်ကိုကျမတို့ကြားဖို့လို့လဲ။ဘုရားခင်ဒီလူတွေကိုခေါ်နေတယ်။ဘယ်နှယောက်ကပြန်လဲပြီးတော့ထိုခေါ်တဲ့အတန်ကိုတုံ့ပြန်ပါလဲ။အာမင်။ပြောပါဦး။ထရူဝအတန်ကိုပြုရမယ်။ထရူဝအတန်ကိုတုံ့ပြန်ရမယ်။ဟာလေလုယာ။ဟာလေလုယာ။အာမင်။နမငါအနေနဲ့နော်ကျမနဲ့အတူကြည့်စေချင်တယ်။တောလျာခန်းကြီး30အငယ်1ကနေ2မှာတော်လျာခန်းကြီး30အငယ်1ကနေ2မှာတပန်သာရဖျားသည်မိုးရှေအားမိန်တော်မူသည်ကတင်သည်ပရိသတ်စည်းဝေးစေခြင်းက၎င်းတက်တော့ကိုခြီစေခြင်းက၎င်းမှုတ်ရသောငွေတဘိုးနှလုံးကိုတစ်လုံးလင်ငွေတုံးစီဖြင့်မဆက်ဘဲလုပ်ရမည်အာမင်အဲ့တော့ဒီမှာဗာမင်းရလဲဆိုလို့ရှိရင်ဖျားကလူတွေစည်းဝေးဖို့ရန်အတွက်လူတွေစည်းဝေးတယ်ဆိုတာဗာလဲဆိုဣသရေလလူတွေတိုးထဲမှာသူတို့ဟာခရီးသွားရတဲ့အခါမှာနော်လူကအရမ်းများတယ်လीနော်တယောက်နဲ့တယောက်ကငါတို့ခရီးသွားကြမယ်လို့ပြောမယ်ဆိုရင်ခုခင်လိုမျိုး Facebook မှာနော် SM ဒီ information တင်လို့ကလည်းအဲ့ဒီလိုမျိုးဖုန်းကလည်းမရှိသေးဘူးအဲ့ဒီခင်မှာဘာ system မှမရှိအဖခင်ကဘာလို့ခိုင်းလဲဆိုတော့ဒီတဘိုးကိုအသုံးပြုပြီးတော့လူတွေအားလုံးကို assembly ဆိုရဲနော်စုခိုင်းတယ်အဲ့ဒီအလုပ်ကိုဖေကလုပ်တယ်အဲ့ဒီတပိုးဒီဘာလဲဆိုတနည်းအားဖြင့်ပြောရမယ်ဆိုရင်လူတွေကိုစီးဝေးဖို့ရန်အတွက်အချက်ပြတဲ့တပိုးဖြစ်တယ်ပြောပါဦးစီးဝေးဖို့ရန်အတွက်ထရူဝအတန်ဒီလူတွေကိုစီးဝေးဖို့ရန်အတွက်လုပ်တယ်အခုဖေကလည်းထရူဝအတန်ကိုပြုတ်တယ်
Lurego Seaways Agent. Hey, Kriyane, Siloma. Ho gangana di ganganari. Aroa hom yoa di muari. Aroa ho yoa di yoari. Koi jamani nero. Payad again the Jamarago Silons agent. Tomorrow do I make Kayiga to cool apes? Tomorrow do I am a destiny at the Niareve? Hallelujah. Tell me Pajamolo Quebiani daddy. Dietango Jai Alo Suyame Mahopula. Payad get a lolo in it near a ludine Pawiam Mahopula. And in Chimano and Ozia come the Kohidwa Genes Renqua who first born it, and all Lilama will be taught to Alu Mayabu. I atango jama along at Karetatigo, no thing, tambido, no copiziriko tebido, no cayu, satuara, pite, tore madroni lazy, lady, I don't pums and etuara, throughout. Ero, pales on you, not any other pure mess with Payaga Drugo. See long chin at two, Baloya Malays Rago, Lantiara, pite. Tayamla, Tayamla, Tuayamla, I may tie along to do it, no, Tuames will along to do it, pite. Ero. Piava Tarua at them, Pupido, Genema, do it down the medieval. At them painted, Siloma. And it's more the only of the China and Tarare. She is so in Kunoyame change today. The only idea to do a long, long nine booze around your Mashia. Jamoro the only idea of Machin nine booze or Mashia. Ame, the old low aying, I'm a cuny nine booze around your Mashia. Atumia now, but do it chin booze around your Mashia. Payad gave a quay charging in Mashibene. Ah, long, so wazy a change today. Ame. Tomorrow, a money, boyam, a chain him, hold up. Tell him, and tomorrow, a cardi genie will pay like I may change it. They want Payaga, see where boy and to her, a tango beanie. A tango beanie. Then it's the area down Jabo Lure. I'm more than Quebias, he may attend you when not honey, and a pet and a sheet.